အားလုံးမင်္ဂလာပါကျွန်တော် MK Tanner Blog မှာကြိုဆိုပါရစေဒီနေ့ကတော့ကျွန်တော်စေခံမှာလူတိုင်းကျွန်တော်တို့ဒီ page မှာအမေးများတဲ့မိန့်ခွန်းလေးကိုကျွန်တော်ဖြေပြမှာဖြစ်ပါတယ်ဒီမိန့်ခွန်းနာမည်ကတော့ဘာလဲဆိုတော့သွားကြောက်ချစ်တယ်ဆိုရင်သွားဖြူလာတဲ့เนาะကျွန်တော်လူတော်တော်များမိကြတယ်အဲ့လိုဆိုတော့ကျွန်တော်ဒါဟုတ်အဖြေကိုပြောခင်ကျွန်တော်သွားကြောက်ချစ်တယ်ဆိုတော့ဘာလဲဆိုတော့အရင်ဆုံးရှင်းပြချင်ပါတယ်အဲ့လိုဆိုတော့သွားကြောက်ချစ်တယ်ဆိုတော့ကျွန်တော်တို့တွေဟာတော့ manual scaling လို့ခေါ်တဲ့အဲ့လက်နဲ့ချစ်တာပေါ့နော် instrument လေးပေါ့နော် PC လေးနဲ့ချစ်တာရှိတယ်။နောက် automatic ပေါ့နော်ဆိုတော့ခုနပြောတဲ့ set နဲ့ချစ်တာပေါ့နော် set နဲ့ချစ်တာကြောက်ချစ်တဲ့ scaler လို့ခေါ်ရ scaler နဲ့ချစ်တာဟာတစ်မျိုးပေါ့နော်။အဲ့ဆိုတော့ဒီမှာကကျွန်တော် manual အသိမပြောတော့ဘူး။အဓိကအဖြစ်တော့ set နဲ့ချစ်တာပေါ့နော်။အဲ့လို့ဆိုတော့ဒီ set ကိုဘယ်လိုခေါ်လဲဆိုတော့ ultrasonic scaler လို့ခေါ်တယ်။အဲ့လို့ဆိုတော့သူဒီ ultrasonic ဒီ vibrations လေးတွေနဲ့တုံ့ခါမှုလေးတွေနဲ့သွားမှာကတ်နေတဲ့ကြောက်တီတချီလို့တချီတွေဓာတ်တွေအကောင်လုံးကိုဖယ်ပေးရပါလို့ဆိုတော့ကျွန်တော်သူကအဓိကတော့ကြောက်တီများရင်များသလိုကွာချသွားတယ်ကြောက်တီခုနကလည်းအတန်တွေကြားနေကျွန်တော်များလည်းကြောက်ချဖို့ကြမှာပါလို့ဆိုအဲ့မှာကြောက်တော့ကြောက်ခဲတွေကိုသူကဟိုဖိုးဖောက်လိုက်တာမဟုတ်ဘဲနဲ့သူ vibration သူ vibration ကြောင့်ကြောက်တုံးနေအက်ကွဲလာပြီးတော့ကွာချလာတာပေါ့နော်ဒီလိုနည်းအားဖြင့်သူကဖယ်ပေးရပေါ့နော်လို့ဆိုတော့ကျွန်တော်တော်တော်များများစီးကဲမှာလာချစ်တာတော့ကြောက်များတဲ့လူတွေတချို့ကြီးကြတော့ဒီ coffee တောက်တာများပြီးတော့သွားရရအယောင်ပြောင်းနေရသူအယောင်ဆိုးဆိုးစေးပါတဲ့ဟာတွေတောက်တာများတယ်စားတာများတယ်လို့ဆိုရင်သွားအယောင်လေးပြောင်းနေပေါ့နော်လို့ဆိုတော့ကျွန်တော်အနေနဲ့ပြောချင်တာအချုံကြီးပြောမယ်ဆိုရင်တော့ဒီသွားချောက်ချစ်တယ်ဆိုတော့ကတော့ဒီသွားမှာကတ်နေတဲ့ဟာပေါ့နော်ပြင်ပမှာကတ်နေတဲ့အရာဝတ္ထုတစ်ခုဖယ်မယ်ဆိုရင်တော့ကြောက်ချင်ပြောင်းနိုင်တယ်ပေါ့နော်တချို့တွေကြတော့ဒီကွန်ဂျိုးတို့ခါကျရင် coffee joe တို့เนาะဒီလိုမျိုးဟာလေးကိုချစ်လို့ရတယ်เนาะကျွန်တော် scaling လုပ်ပြီးဖယ်လို့ရတယ်ဒါပေမဲ့တချို့တွေကသွားရဲ့မျက်နှာပြင်ထဲမှာလုံးဝစိတ်ဝင်သွားတယ်ပြောင်းဝင်သွားတဲ့ဟာမျိုးကိုတော့ကျွန်တော်တို့က scaling လုပ်ရုံနဲ့သွားကားပြန်မဖြူလာနိုင်ပါဘူးတကယ်ကွန်ဂျိုးတွေပါဆိုချစ်လိုက်ရင်တော့သွားကနည်းနည်းဖြူတော့မဖြူဒါပေမဲ့ဆိုရင်တော့သွားကွန်းနေပေနေတဲ့သွားကနည်းနည်းလေးပို့ဖြူပြီးကြည့်ရတာအဆင်ပြေတဲ့သွားပုံစံတော့ပြောင်းသွားတယ်ဒါကြောင့်မလို့ကျွန်တော်တို့တကယ်လို့ဒါလင်းသွားငငယ်ရဲအလိုငငယ်ရဲတောက်တဲ့ရေထဲမှာထုံးထက်များတာမျိုးတို့အဲတောက်တဲ့ထုံးထက်များတာမျိုးတို့နောက်တစ်ခါကျတော့ coffee မဟုတ်ဘဲနဲ့တခြားအယောင်ဆိုးစေးတွေကသွားတဲ့မျက်နှာပြင်ထဲမှာလုံးဝစိတ်ဝင်သွားတာမျိုးဆိုရင်ကျွန်တော်တို့ကကြောက်ချစ်လို့မရတော့ပါဘူးအဲ့လိုမျိုးဆိုရင်ဘာလုပ်ရလဲဆိုတော့ whitening treatment လို့ခေါ်တယ်ဒီသွားဖြူအောင်လုပ်တဲ့ဆေးရည်လေးနဲ့ကျွန်တော်ကသွားမှာလိမ့်ပြီးတော့ laser ပေးပြီးတော့သွားဖြူအောင်လုပ်တာပဲဖြစ်ဖြစ်သွားသူ laser မပေးဘဲနဲ့ဖြူအောင်လုပ်တဲ့နည်းနဲ့ပဲဖြစ်ဖြစ်နော်ဒီလိုမျိုးနေနဲ့လုံးမသားရင်သွားဖြူမှာဖြစ်ပါတယ်အဲ့လို့ဆိုတော့ကျွန်တော်တို့နောက်ဆုံးအနေနဲ့ပြောမယ်ဆိုရင်တော့ခုတော်တော်များများမိကုန်းလေးတစ်ခုကတော့ဒီသွားကြောက်ချင်သွားဖြူလာဆိုတော့ဒီဘူရအားဖြင့်တော့ဖြူပါဦးဒါပေမဲ့သူကသွားဟုတ်ဖြူအောင်လုပ်တာမဟုတ်သွားကိုပြောင်းသွားအောင်လုပ်တာပေါ့နော်ငကိုသွားရအောင်အတိုင်းပဲကိုယ့်ရဲ့ငကိုမူလသွားရအောင်အတိုင်းပဲပြန်ရမှာဖြစ်ပါတယ်ဟိုအရင်တော့စားထားတဲ့ကွန်းတို့ကော်ဖီတို့ဒီဂျိုးလေးတွေသွားမှာကတ်နေရဲ့ဒီသွားကကြီးလေးတွေကတ်နေဟာလောက်ပဲပြောင်းသွားမှာဖြစ်ပါတယ်အဲ့ဒါတွေပြောင်းသွားရင်ကိုအောက်ခံသွားအရာအတိုင်းပဲကိုပြန်ရမှာဖြစ်ပါတယ်ကိုအောက်ခံသွားအရာကိုကမနစ်သက်ပဲနဲ့ဒီထက်ပိုပြအောင်လုပ်ချင်နေဆိုရင်တော့သွား whitening deep white dental whitening treatment ကိုလုပ်ပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကိုမေးခြင်းလဲ comment section မှာမေးလို့ရပါတယ်ဟိုရှင်းတာရှိလဲကျွန်တော်မေးလို့ရပါတယ်နောက်ဆောင်ပေးရတော့အများကြီးကျေးဇူးတင်ပါတယ်